နိုင်ငံလုံးကိုပြောင်းလဲမယ်ပေါ့ဗျာအဲ့တော့ပြောင်းလဲမယ်ဆိုတဲ့အတွေးခေါ်ကနေပုံမှန် Republican အတွေးခေါ်နဲ့ပုံမှန်ဒီ Democrat အတွေးခေါ်ကိုပြောင်းပြန်လှန်တဲ့ mega အတွေးခေါ်ကိုဖြန့်ဝေတဲ့အုပ်စုပေါ့ဗျာတကယ်နာမည်ကြီးအဲ့ဒါကိုသူတို့ Republican ထဲကပဲဒေသခံဒီပါမီမိသားစုတွေကခလေးကသူ့ကိုသဘောမကျတာဗျဒါပေမဲ့သဘောမကျတာနဲ့အကြမ်းဖက်เสียအကြောင်းမရှိဘူးလေလူတယောက်စကားပြောတာမကျေနပ်တယ်မင်းကငါတတ်မယ်ဆိုတာလုပ်လို့မရဘူးဒါပေမဲ့သူလည်းအဲ့ဒါကိုသိတယ်သူ့မှာလုံခြုံရေးရှိတယ်အခုသူပြောတဲ့စကားကကွင်းပြင်ကြီးထဲမှာသူကတဲထိုးပြီးပြောတာလုံခြုံရေးပတ်လည်းဝိုင်းထားတာဘသူကအဝေးကနေဗျာဟိုတနတ်နဲ့ဟိုလိုပြစ်မယ်လို့သူကယုံကြည်မှာလေပြစ်တဲ့လေကမီတာ200လောက်ဝေးတယ်အဝေးကြီးခေါင်မိုးပေါ်ကနေချိန်ပြီးပြစ်လိုက်တာအဲ့တော့အဲ့ဒါမျိုးပြစ်ဖို့က professional မှလုပ်လို့ရတယ်ကျေးစားလူသားသမားမှလုပ်လို့ရတယ်ဒုမဟုတ်တရားယောက်ကအားလုံးပဲမင်္ဂလာပါကျွန်တော်တို့ channel မှာကြိုဆိုပါရစေကျွန်တော်တို့ channel ကဆိုရင်နေ့စဉ်လူတော်လိုင်းနဲ့ပတ်သက်တဲ့သတင်းတွေသတင်းကောင်းတွေကိုတင်ဆက်ပေးတော့မှာမို့ကျွန်တော်တို့ channel ကို like subscribe လေးပြုလုပ်ပေးပြီးနေ့စဉ်ကြည့်ရှုဆောင်ရွက်ပေးကြဖို့တိုက်တွန်းအပ်ပါတယ်သူ့ရဲ့ follower တွေနဲ့တကဘာလုံးမှာသူ့ရဲ့ထောက်ခံသူအားလုံးနောက်ကနေပြီးတော့သူဟာပတ်စံဟာသူကိုယ်တိုင်ဒေါ်လာ10သန်းလောက်ချမ်းသာလာပြီသူနေတဲ့အိမ်ကို6သန်းခွဲလောက်တန်တယ်ပြောချင်တာကဦးဒီလိုပြောနေတာအားလုံးဒီစီးပွားရေးအတွက်လုပ်နေတာဘယ်သူမှအလကားပြောပေးနေတာမဟုတ်ဘူးစီးပွားရေးအဲ့လိုစီးပွားရေးကနေပြီးတော့သူဖြစ်လာတဲ့ခါကျတော့သူ့ရဲ့ idea logic ကိုဘယ်သူကကောက်စားလိုက်လေဒေါ်နယ်ထရန့်ကကောက်စားလိုက်တာအဲ့တော့ဒေါ်နယ်ထရန့်အာဏာရဖို့အတွက်ဒီအခုလောက်ကြံခဲတဲ့ကောင်လေးကနံပါတ်1 supporter ပဲသူကအမေရိကန်တနိုင်ငံလုံးမှာရှိတဲ့လူငယ်တွေကိုသူကစီးယုံတာလူငယ်အခုခေတ်လူငယ်တွေကတွေးတတ်တယ်မြင်တတ်တယ်ပြန်ပြောတတ်အဲ့ဒီအရာတွေအားလုံးကိုဒေါ်နယ်ထရန့်ကိုသူကဒေါ်နယ်ထရန့်သူ့ကိုကောက်စားတယ်သူကဒေါ်နယ်ထရန့်ကိုထောက်ခံလိုက်တယ်မက်ဂါလှုပ်ရှားမှုကိုထောက်ခံလိုက်တယ်ဒေါ်နယ်ထရန့်ဟိုမဲဆွယ်ပေးတယ်ဒေါ်နယ်ထရန့်အုပ်ချုပ်လုပ်ပေးတယ်သူဒီအိမ်ဖြူတော်မှာဒေါ်နယ်ထရန့်အတွက်အိမ်ဖြူတော်ရှင်းပြဒီခုနေရာကိုရဖို့အတွက်သူဒီတနိုင်ငံလုံးအကောင်းဆုံးမဲဆွယ်ပေးခဲ့တဲ့လူဖြစ်တယ်ဒါကြောင့်လေအခုဒီနေ့ဆိုရင်သမ္မတဒေါ်နယ်ထရန့်ရဲ့ဒုတိယသမ္မတကိုယ်တိုင်ဒုတိယသမ္မတ JD Vance ကသူ့ရဲ့ JD Vance ကသူ့ကိုဆရာတင်ထားတာပေါ့ဗျာပြောချင်တာအဲ့တော့ JD Vance ကိုယ်တိုင်သူ့ရဲ့ရုပ်အလောင်းကိုသူတို့လင်မယားနှစ်ယောက်လုံး Air Force 2လို့ခေါ်တယ်သမ္မတစီးတယ်ဒုသမ္မတစီးတယ်လိန်ပြန်နဲ့တော့ခေါ်လာတာဦးတာကနေ Arizona ပြည်နယ်ကိုပြီးတော့ဒီနေ့သူလွှင့်နေတဲ့ podcast ကိုဒုတိယသမ္မတ JD Vance ကိုယ်တိုင်ကသူမရှိတော့တဲ့အတွက်သူ့ကိုယ်စားလွှင့်ပေးနေတာပြောချင်တာကသူကနိုင်ငံရေးမှာ very influencerသူ့ကြောင့်ဒေါ်နယ်ထရန့်အာဏာရတော့လူ3ယောက်ကြောက်ရောက်တာတယောက်ဒီ Elon Musk ဒေါ်နယ်ထရန့်ကိုဒီနေရာကိုပို့ပေးလိုက်တာနောက်တစ်ယောက်ဒီသူပဲချာလီကတ်ပဲနောက်တစ်ယောက်ရှိသေးတယ်ဒီ3ယောက်ကြောင့်ဒေါ်နယ်ထရန့်ဒီနေရာကိုရသွားတာအဲ့တော့ तू အဲ့လို ideology တွေရှိတော့ तू ကကြောင်းနေမှာလွှင့်ပြီးတော့ဗမာလိုပြောရင်တော့ဗျာတာအော်လေးမဗမာလိုပြောရင်စာပေဟောပြောပွဲတော့ပဲမျိုး तू ကလောက်တာဒါမြန်မာလိုရိုးလေးရှင်းပြတာအဲ့တော့ तू စာပေဟောပြောပွဲတွေလိုက်ဟောတယ်ပေါ့ဗျာလိုက်ဟောတဲ့ခါကျ तू ကကုမ္ပဏီနဲ့လုပ်တာနော်ကျွန်တော်တို့လိုတယောက်တည်းသမားမဟုတ်ဘူးကုမ္ပဏီထောင်ထားတာသူ့ဥစ္စာကိုကြည့်ဖို့အတွက်အကုန်ပတ်စံပေးရတာတခုမှလည်းကားမရဘူးဒါကြောင့်ကျွန်တော်ပြောလူတယောက်ရဲ့ ideology ကိုအလည်းကားမရဘူးဒါသူ့ရဲ့တီထွင်မှုနော်သူ့ရဲ့ကိုယ်ပိုင်သူ့ရဲ့ copyright ကျွန်တော်အများအားပြောနေတဲ့စကားသူ့ရဲ့ copyright သူ့ရဲ့အုံနောက်ကထွက်လာတဲ့စကားကိုနားထောင်မှုအတွက်ပတ်စံပေးရတာအခုတော့အလည်းကားကြည့်လို့မရဘူးသူမန်မာဝင်ရတယ်သူ့အသင်းနဲ့ဝင်ရတယ်သူတို့ရဲ့လှုပ်ရှားမှုတွေသွားတာသူကအဲ့လောက်တိအင်အားကြီးတယ်ရှင်းပြောရင်နိုင်ငံရေးပါတီတစ်ခုလိုပဲ तू ကဟိုဘာသာရေးအုပ်စုတစ်စုလိုပဲ तू ကအလွန်အမတန်အင်အားကြီးတဲ့အဖွဲ့ကြီးဖြစ်လာပြီလူငယ်ဘဝတွေက तू စလုပ်တာအဲ့ဒီသူ့ရဲ့ turning point ဆိုတဲ့ဥစ္စာကိုဒေါ်နယ်ထရန့်ကကောက်စားလိုက်တာအမှန်က तू ကဒေါ်နယ်ထရန့်ကိုထောက်ခံလိုက်တာအဲ့တော့ तू ကအခုသူចောင်းနေမှာပတ်ပြီးတော့တနိုင်ငံလုံးမှာတာဝါပေါ့ကျွန်တော်တို့ဗမာလိုပြောရင်ဂီတဖြိုပွဲလို့တယ်လို့ तू ကသူ့ရဲ့ဟောပြောပွဲတွေလိုက်လုပ်တာပထမဆုံးဟောပြောပွဲလုပ်တဲ့ဦးတားမှာသူကသွားတယ်အဲ့တော့ဦးတားမှာဒေသခံလူတွေရှိတယ်ငကိုမက်ဂါတွေပဲဒေါ်နယ်ထရန့်ကိုထောက်ခံတဲ့လူပဲဒါပေမဲ့ဒီကလေးကကြတော့ဒီမိသားစုထဲမှာကြီးပြင်းလာတယ်ဒီကလေးကကြတော့သူ့ကိုမကြိုက်ဘူးသူဒီမိသားစုမှာပဲကြီးပြင်းတယ်ဒီလောက်ချလိုက်တဲ့ကလေးကငကိုတွေကအသက်12နှစ်13နှစ်လောက်တည်းကသူ့အမေသူ့မိဘတွေကလည်းတနက်ကင်တာကိုသူတို့နိုင်ငံမှာအားပေးတဲ့လူရှိတယ်ဖြစ်တယ်သူ့ဖေကလည်းရဲဝန်ထမ်းပဲရဲအရာရှိအဲ့ဒါကကြတော့သူ့ကိုဒီအမဲလိုက်ဆိုတော့တင်ပေးတယ်သူငငယ်တဲ့အမဲလိုက်တတ်တယ်တနက်ကောင်အောင်ပြစ်တတ်တယ်ပြီးတော့သူ့မှာအမဲလိုက်လိုင်စင်လည်းရှိတယ်လိုင်စင်တနက်လည်းရှိတယ်ဒါသူတို့ Republican တွေဟို gun law ပေါ့ဗျာလူတိုင်းတနက်ကင်ဆောင်မယ်ဆိုတဲ့အဖွဲ့ကရှင်းပြောရင်သူတို့ mega အဖွဲ့ရပဲဒေါ်နယ်ထရန့်အဖွဲ့ရလူပဲ
တမိသားစုလုံးသူအဖွာကပြောပြီးသူတို့တဆွေတစ်မျိုးလုံးသူတို့ Republican တွေသူတို့ဒီလက်ဝဲသမားတွေမဟုတ်ဘူးအဲ့ဒီမှာဒါမဲ့ဒီကလေးကသူတို့ပြောပုံဆိုပုံရမိသားစုစာပွဲဝိုင်းမှာအဲ့ဒီပြစ်ခတ်မှုမဖြစ်ခင်ရက်ကဒီကလေးကသူ့မိဘတွေကိုပြောတယ်ဒီအခုလောက်ကြံလိုက်တဲ့ဒီတန်နေ point ကဒီခေါင်းဆောင်လာတော့မယ် तू ကတော့အဲ့ဒီသူ့ကိုမကြိုက်ဘူးဘာ तू ပြောတဲ့ဟာတွေက fast အတွေးခေါ်တွေဖြစ်တယ်သဘောထားမတူဘူးပေါ့ပြောတယ်သူမိဘတွေကတော့ကောင်းကောင်းပဲနားထောင်တယ် तू ဘာကြောက်ပြောမှန်းမသိဘူးနောက်ဒီကလေးကစာရမ်းတော်တယ်စာတော်လုံးလို့ဒီကလေးကသူတို့ဟိုဘယ်လိုပြောမလဲဟိုစကွာလာရှိရထားတယ်တက္ကသိုလ်တက်တယ်ဒါပေမဲ့တက္ကသိုလ် तू 6လတက်ပြီးတဲ့အချိန်မှာ तू တက္ကသိုလ်ကနေပြန်ထွက်လာပြီးတော့ तू ဟို elevation လုပ်မယ်ပေါ့လက်စစ်ဘာသာရောက်တင်ကြတော့ college မှာသူတို့အိမ်သားမှာရှိတဲ့ college မှာ तू ပြောင်းတက်နေပြီတတိယနှစ်ရောက်နေပြီအဲ့တော့ तू ကအခန်းပေါ်တယောက်နဲ့နေတယ်သူ့ပါတနာပေါ့အခုပြောပုံဆိုပုံရသူ့ပါတနာက transgender ပြောင်းထားတာယောက်ျားကနေမိန်းမပြောင်းထားတာလိင်အင်္ဂါပြောင်းထားတဲ့ transgender မိန်းကလေးပေါ့ပြောချင်တာကအဲ့ဒီ transgender မိန်းကလေးကိုနဲ့သူအတူတူနေတယ်လို့ပြောတယ်အဲ့တော့သူကသူတို့အတိုင်းဝိုင်းမှာလေသူတို့မိသားစုကသူတို့အိမ်မှာသူတို့ရက်ွက်ထဲမှာအလွန်အမတန်ဂုဏ်သိက္ခာရှိတဲ့မိသားစုနောက်သူတို့ကဒေသခံမွန်မန်ဆိုတဲ့ဒေသခံခရစ်ယာန်ဘာသာတစ်ခုကိုကိုးဝယ်တာအဲ့တော့အမေရိကန်မှာလည်းခရစ်ယာန်ဘာသာတွေအများကြီးရှိတာအဲ့တော့အဲ့ဒီဒေသခံဘာသာကိုကိုးကွယ်ပြီးဘာသာရေးအရန်လေးစားတဲ့မိသားစုဖျားတရားနဲ့ကြောင်းသွားတဲ့မိသားစုအေးဆေးဆေးနောက်ဒီကလေးကလည်းရင်းမွန်လဲလေးမလေးအခုသူတို့ဆွဆွဲနေသလိုနော်ဒါသမ္မတဒေါ်နယ်ထရန့်ကိုယ်တိုင်ဆွနေလက်ဝဲစွန်းလည်းမဟုတ်ဘူးမွတ်စလင်လည်းမဟုတ်ဘူးနိုင်ငံသားလည်းမဟုတ်ဘူးအမေရိကန်လူဖြူဒေသခံတောက်လျှောက်ရီပတ်ဘလစ်ကန်ကိုအားပေးခဲ့တဲ့ကလေးအဲ့တော့သူမိဘတွေကလည်းမထင်ဘူးပေါ့ဗျာအဲ့ဒါနဲ့အဲ့ဒီနေဖြစ်တဲ့ခါကျတော့ तू ပြောရတဲ့အတိုင်းပဲဒီလူကို तू ကြည့်မရဘူးပြောအမှန်ကတော့ဗျာဟိုလူငယ်ဖြစ်တဲ့အသက်22နှစ်ပဲရှိသေးတယ်နော်ကိုသားအရွယ်ပဲရှိသေးတာ22နှစ်ပဲရှိတယ်ဟိုသေသွားတဲ့ကောင်လေးကလည်း32နှစ်ပဲကလေးပဲရှိသေးတာကျွန်တော်သားအသက်တွေပဲအဲ့တော့ဒါပေမဲ့အခလေးကတော့ဒီသေသွားတဲ့ကောင်လေးကတော့တော်နာမည်ကြီးနော်ကဘာလဲချီပြီးနာမည်ကြီးတာသူ့မှာ follower သန်း30ရှိတယ်သူတကားတခွန်းပြောလိုက်ရင်ရလိုက်တဲ့ပတ်စံကလှတော့လဲရတာပြီးတော့ तू ကကြော်ညာကားတွေနဲ့ပြောချင်တာကအခု तू ပြောတဲ့ speech တွေအားလုံးကစီးပွားရေးအရာကိုလုပ်နေတာဒီတိုင်းသူ့စကားကိုအလကားမရဘူးသူမန်ဝင်ရတယ်ကလတ်ထဲဝင်ရတယ်အမလီအများကြီးပဲစီးပွားရေးနဲ့ကိုလုပ်နေတာအဲ့တော့သူတို့မက်ဂါဖြစ်တဲ့ဒေါ်နယ်ထရန့်ကလည်းအာဏာရတော့ तू ကပို့ပြီးတော့နာမည်ကြီးတာပေါ့နော်ဒေါ်နယ်ထရန့်ကလည်းသူ့ကိုသမ္မတဒေါ်နယ်ထရန့်လည်းသူ့အားပေးတယ်သူတို့မက်ဂါတော့အုပ်စုလုံးပေါ့အခုဒေါ်နယ်ထရန့်မှာအစိုးရဖြစ်သွားတဲ့အုပ်စုတွေပေါ့နော်အခုဟိုဗာလေကာကွယ်ရေးဝန်ကြီးသူ့လူပဲဒုတိယသမ္မတသူ့လူပဲပြောချင်တာသူတို့အဲ့ဒီအုပ်စုကသူ့ကိုထောက်ခံတဲ့လူပေါ့ဗျာအဲ့ဒီအုပ်စုကလူတွေအကုန်လုံးအစိုးရဖြစ်တာနော်အဲ့တော့အဲ့ဒီချိန်မှာသူ့ဖွဲ့တဲ့ကိုဝင်တဲ့လူကပုံများတယ်သူတို့ကနိုင်ငံရေး political movement တစ်ခုလုံးနဲ့သူကစီစဉ်ခိုင်းမှရမယ်ပေါ့ဗျာအစ္စရေးမောဆာကလောက်တာလားဒုတိယအီရန်ကလောက်တာလားဘသူပေါ့တယောက်ပေါ့ဗျာတာလီဘန်ကဒါမျိုးမှလုပ်လို့ရတာလေကြေးစားမှရတာအဲ့တော့သူ့အတွက်လည်းလုံခြုံရေးယူထားပြီးသားဘာတော့သူအဲ့ဒီအခမ်းအနားလောက်တာကျွန်တော်တို့ပုဂ္ဂလိကတူဦးတဲ့သလုံးမို့အဲ့ဒီ turning point ဆိုတဲ့အဖွဲ့ကနေကုမ္ပဏီကားကိုစီစဉ်တာဒါကြောင့်လူအဲ့လောက်များတာလက်မှတ်တွေရောင်းထားတယ်ဗျာဟို train ရဲ့အုတ်ထုတ်တွေရောင်းထားတယ်ဗျာရှင်းပြဘယ်လိုပြောမလဲသူတို့ရဲ့ Republican ပြည်နယ်မှာဖြစ်တဲ့ရဲအဆောက်ရှောက်ရှိတယ်ဗျာပြောချင်တာလုံခြုံရေးအပြည့်နဲ့ဒီအခမ်းအနားကိုလုပ်တာလူတွေကလည်းလာတယ် तू ကဘာလဲဆိုတော့သူ့ရဲ့အားသာချက်ကသူ့ရဲ့ခေါင်းစဉ်ကဘာတဲ့တာ prove me wrong ပြောချင်တာကငါဘာမှားလဲဆိုတော့တက်သေးလားဗျာပြောချင်တာ तू ကစိန်ခေါ်တာသူပြောတဲ့ idea တွေကိုမကျေနပ်ဘူးဆိုရင်အဲ့ဒီចောင်းသားလူငယ်တွေသူ့ကိုလာဆွေးနွေးလို့ရ तू ကအဲ့ဒါကိုပြန်ရှင်းပြတာအဲ့ဒါကို तू က live လွှင့်တာအဲ့ဒီကနေ तू ကနာမည်ကြီးပြီးတော့ပတ်စံနေရတာစီးပွားရေးလုပ်တာပြီးတော့နိုင်ငံရေးလည်းလုပ်တာအဲ့တော့ចောင်းသားတွေကသူ့မိကုံမျိုးစုံမျိုးတွေပေါ့ဗျာပါလက်ဆိုင်ចောင်းဟိုចောင်းဒီចောင်း ideology အမျိုးသမီးအခွင့်အရေးအခုဆိုရင်တော့ဒီ gay တွေကိစ္စပေါ့နော်ဒီလိန်ပြောင်းထားတဲ့ကိစ္စဘာဒါတွေပေါ့ဗျာကြိုက်တဲ့ ideology ဥက္ကဋ္ဌကလေးဖြတ်ချလို့သူတို့ကကလေးဖြတ်ချတာလက်မခံဘူးလေနော်ကလေးဖြတ်ချလို့မရဘူးဆိုတဲ့ကိစ္စတွေပေါ့ကိုဝန်ဆောင်ဖြတ်ချတာလက်မခံဘူးဆိုတဲ့ဟာတွေသူပြောတဲ့ idea တွေကိုမကျင်တဲ့လာဆွေးနေ तू ကပြန်ဖြေတယ်အဲ့ဒါနဲ့ तू က live လွှင့်တယ်အဲ့ဒါကနေ तू ကိုထောက်ခံသူများတာဒါပေမဲ့ဒီကောင်လေးကလောက်ကြံတဲ့လူက तू သဘောမကျဘူးဆိုတော့ဒီကလေးကိုတတ်ဖို့ဒီ तू ဘလို့စိတ်ပြောင်းသွားလဲ तू ပဲသိမယ်ဒါပေမဲ့အခု
Trump အစိုးရကပုံဖော်နေတာကဒီကောင်လေးရဲ့နောက်ွယ်မှာလဝဲဆုံးတွေကမြောက်ပေးလို့ဖြစ်တယ်ဆိုတာကိုတို့ကပုံဖော်ကြတာတို့ကနိုင်ငံရေးကအမြတ်ထုတ်ချင်တာဒီ group နှစ်ခုကွဲနေတာကိုအကြောင်းပြပြီးလှုပ်ရှားကြတာဒါပေမဲ့လက်တွေ့မှာကြတော့ဒီကလေးကလှုပ်ထည့်လိုက်ရောလှုပ်ထည့်လိုက်ပြီးတဲ့ခါကျတော့ FBI က Trump ကတို့လူထိပြီလေတို့လူထိပြီးတဲ့ခါကျတော့ Trump ကချက်ချင်းဟာဒီဥစ္စာကိုဖမ်းမိပြီးပါညာပထမပိုင်းကြေညာတာကဒီကလေးကိုဒီလှုပ်ကြံတဲ့လူမိသွားပြီလို့တော့ကြေညာတာနောက်ပိုင်းကျမှမဟုတ်ဘူးဒီလှုပ်ကြံတဲ့လူကလွတ်နေတယ်ဆိုတော့ဓာတ်ပုံထုတ်ပြန်လိုက်တာဓာတ်ပုံကလည်းဝါဝါလေးသူတို့ထုတ်ပြန်လိုက်တာအဲ့ဒီချိန်မှာဒီကောင်ဒီလှုပ်ကြံတဲ့ကောင်လေးရဲ့တေလာရောဘတ်ဆန်တင်နဲ့သူနာမည်အဲ့ဒီကောင်လေးရဲ့အဖေကတွေ့သွားတာဟာတွေ့သွားတာငါသားပဲသူမစိုးသိတာပေါ့ဗျာကိုသားပဲနော်ဒီတမျိုးနေတယ်တရက်ွက်တယ်အခုလှုပ်ကြံတဲ့နေရာလေသူအိမ်ကောင်လေးနေတဲ့အိမ်ကလည်းနင်းကြီးလေးသူတို့ရက်ွက်ထဲမှာဖြစ်တာသူရက်ွက်ကိုလာပြီးတော့ဗျာသူမကြိုက်တဲ့လူကစကားလာပြောလို့ထွက်ပြီးရိုက်တဲ့သဘောပြောဗမာလူပြောရင်သူ့ဖေကသိသွားတော့သူ့ဖေကသူ့သားကညစကောင်တော့အိမ်ပြန်လာတယ်လို့ဖြစ်တာကညနေပိုင်းဖြစ်တာအဲ့တော့သူ့သားကို तू ကမေးတယ်သူ့သားကပထမမဝန်ခံဘူး तू ကရဲပဲလေ तू ချော့ပြီးမေးတယ်ခါကျတော့သူ့သားဟုတ်တယ်ဆိုပြီးငိုယိုပြီးပြောတယ်ပေါ့နော် तू လှုပ်လိုက်ပြီပေါ့ तू မကျင်တဲ့လို့လှုပ်လိုက်ပြီအဲ့တော့အဖေတဲ့အဲ့ဒီကိစ္စကိုသူ့ကိုကာကွယ်ပေးပါပေါ့နော်သူ့ကိုရဲလက်ထဲမှာအပ်နေပေါ့အပ်ရင်တော့သူ့ကို तू တတ်သိမှာပေါ့ तू ဒီကိစ္စကိုမရှင်းချင်ဘူးပေါ့အဲ့ချိန်မှာအဖေ